ကောနာလာကဲပြန်ပြီ go fan နေရတယ်ဒီနေ့ကတော့ကျွန်တော် FA Cup Final ပွဲကံမှာပါ Manchester United နဲ့ Manchester City Okay ကျွန်တော် team management နေနည်းနည်းလေးပြောင်းနည်းနည်းလေးပဲပြောင်းမှာ Bruno Fernandes ကိုကျွန်တော် goal ဆောင်ခိုင်းမယ် Onana ကိုကျွန်တော် striker ထားမယ် Onana လို့ပြလိုက်မယ် Garnacho ကတော့လက်ဝဲမထားလိုက်မယ်အန်တိုနီနောက်ဆက်ဘာလို့မှာဘယ်ကောင်းရှေ့ပို့မလဲဆိုတော့ကျွန်တော်ခေါင်းကြီးကို right wing white line ရဲ့ main လို့ရဲ့ mount ကိုကျွန်တော် center midfield ထားလိုက်မယ်အော်ဒီမှာ captain ကို onana ကိုပေးရမှာပေါ့တိုက်စင်မှု onana ဒီကောင်က free kick တွေပါလေကြာရေ goal fan နေနဲ့လာပြီးတော့တက်ကံမလားမသိဘူးเนาะပန္နတီရဲ့ကျွန်တော်ကဖန်နယ်နဲ့ထားပြလိုက်ပြီးတော့ဂိမ်းဆက်တင်သွားမယ်စီမီပရိုဘာလွယ်တာဗောပရော်ဖက်ရှင်နယ်ပရော်ဖက်ရှင်နယ်ဆော့မှာဗောဟာစီမီပရိုတော့ကတော့ဖဲဆော့မယ်မန်ချက်စတာစီးတီးနဲ့မန်ချက်စတာယူနိုက်တက်လာပါခင်ဗျာပိတ်သက်တွေလာပါပြီကဲဝဲစားပါပြီဆရာသမားကြီးဝဲကြည့်ကြပါဝဲကြည့်ကြပါအိုနာနာပဲရောက်နော်ဒီမှာအိုနာနာအိုနာနာကပ္ပတိန်လက်ပတ်နေနော်ခေါင်းကြီးသွားခေါင်းကြီးလက်ပါတယ်ခေါင်းကြီးရ right wing မှာဟာရောက်လာပြီရောက်လာပြီရောက်လာ Bruno ရေ Bruno Bruno ရေ Bruno ရေ Bruno ရေလုံးမယ်နော်ဖမ်းမယ်နော် Bruno အိုး Bruno ကမိုက်နေတာ Bruno ကဆော့ဆက်ကန်ထုတ်တယ်ဟဲ့ဖိုဒန်ဖိုဒန်ဘူနိုဟာရောရောမင်းတို့ကများပါကြီးကွာမင်းများပါကြီးမင်းတို့များပါပြီခနာချိုပေးထားတယ်အိုနာနာခနာချိုဆွဲလာပြီဟိုက်တွန်းကမင်းများပါကြီးရောမင်းကဖောင်းဖောင်းပါမင်းအာနီကနီကဘာလို့လုံးမယ်ဒီကျိုးပြီဝေါ်ကာနော်ဝေါ်ကာမင်းဝေါ်ကာပြရမှာပေါ့ဝေါ်ကာလောက်တာကျိုးပြီကွာမင်းကြည့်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 သွားနေကြည့် blind blind လောက်တာကြည့်မဲဘရူနိုလာတက်ကန်တာဟာခိုးရလွတ်ထားကြီးလာတက်ကြရတာဟာတော့ဟိုဒီပါဟုတ်တယ်ခိုးလွတ်ထားကြီးလာကြတာအရင်ဝေးတော့ဝေးတယ်ကွာတန်းကန်လို့တော့မရတော့ဘူးကန်ကြည့်တယ်ဝေးတယ်မရတော့ဘူးဟုတ်တယ်ပြန်ပြေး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 ရောရောပြန်ပြေးပြန်ပြေးဘရူနိုရေးပြန်ပြေးပြန်ပြေးပြန်မဟုတ်ဟာရောက်လာပြန်ပြီဟာလမ်းကြီးမှာရောက်လာပြန်ပြီဟာရောက်လာပြန်ပြီအဲ့ရတော့ကုန်ပြီထင်တယ်ကုန်ပြီထင်တယ်ကုန်ပြီထင်တယ်အေးတော်သေးတာဟေးတော်သေးတာဟောမှာမှာငှက်ငှက်ပြစ်လိုက်လို့ဟာလမ်းဟာလမ်းငှက်ပြစ်လိုက်လို့တော်သေးတယ်ဟာโอนานาโอนานายาโอนานายาลาบีโอนานายาลาบีโอนานายาลาบีเอาอุ้นน่ะไม่ปี้ไหนเว้ยโอนานายะเอ้ยว่าไปปี้ไหนมั้ยโหตะมาซะแกไม่ปี้ไหนอูดิล่ะย่ออ่าถึกเลยตะแกก็ไม่ปี้ไหนนะโอนานาอ่ะซอตุเล่แกญินลงล่ะชี้ดันท่าล่ะgreenless greenless ပြီးတော့ရကုန်ပြီတော်သေးတာပဲကောင်းလို့ Bruno ကောင်းလို့ Bruno ကောင်းလို့ပြရ Bruno ကြည့်ကြည့်ကြည့် Bruno Bruno ပုတ်တာတွေ့လား
ပြောပြီပြောပြီဘယ်လိုလဲဆိုးပြီမင်းတို့အလုံးမှာလဲမင်းတို့ defensive လေးဘယ်သူကမလဲဟာကဲဗီဒီဘိုင်းကံပါဟာရောင်းမဲကိုရငါပေးအောင်မထင်တာပဲไอ้คนนี่ก้องเลยก้องนาบีลุกไปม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 ีแหลงกันพี่มาพี่พอนี่เราวีดีโอซับสไครบ์แล้วน้องไม่ซวยอ่ะวินเลยอูนานาเอปี้มั้ยฮะดิก้องตะเกียงไม่ปี้ไหนเนี่ยก้องเว้ยอูนานาจ้องล่ะเนี่ยพี่เฮ้ยยาล่ะพี่น้องเอ้าเอ้าปี้တော့ปี้ปี้ไหนเนี่ยลั่นฮ่าว้าโหนั่นน่ะเป๊ะတော့อยู่ဆက်နေပြန်မှာကျော်ဟာယောကြီးကဲပထမပိုင်း BBC အမကြီးစီစီပဲဘရူနိုဘရူနိုဘရူနိုအဲ့ဘယ်ဆုံးနေမြင်ဆောင်းဝဲရည်ချင်လားเก็บทําไมบีบีชาวีโอนาได้ยาละเปมี้ตะก่อมะปี้หน่ายอูเว้ยก่อนย่องฮ่าหอดาวเมียอ้าหม่ามาปาละอ้าก็น่าละแกเนี่ยมีโกแฟนเนี่ยอะไรโกปิดทาอยู่ก็น่าละแกเนี่ยไอ้บรูโน่อ่ะโหยโยโยเฮ้ยโกบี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 บลูวนรู้ว่ามันน่ะไม่ตีแล้วเว้ยบลูวนว่าอ่าโกน่าน่าโลเซเลบเรชั่นออกเลยพี่เอ๊ะบลูวนรู้ว่ามันน่ะไม่ตีอูဘရူနိုကန်ဒီဘရူနိုပြန်ပြေးရသေးလားမောင်ဟုတ်တယ်ဟိုဘက်ကြီးအလွတ်ကြီးဖြစ်သွားတာဟိုမှာမရှုပ်ချက်ခက်ပြီးခိုးရတာဟေးရှုပ်ချက်ခက်ပြီးခိုးရတာဒါပဲဒါပဲအိုနာနာတကိုးရပါပြီဟာဟုတ်တယ်အမှန်ကန်ပြောနေတာအမှန်ကန်ပြောနေတာအိုနာနာတော့ဗျာအမှန်ကန်ကိုပြောနေတာกัปตันเลบานอนเนาะบ่มาชုံเนี่ยกัปตันเลบานอนอุนานาเราตะโกยอ่ะว่ะเฮ้ไอ้ปอลุมเพียเนาะปอลุมเพียตะโกยอ่ะว่ะอีโซยยောက်นี่ยောက်นี่ตะโกยอ่ะตั่วๆเปียวให้โซยยောက်ล่ะเปียวยောက်ล่ะแม่พี่หาแล้วงัดปิ่นนี่โตดีอ่ะหาแล้วงัดปิ่นนี่โตหาแล้วงัดปิ่นนี่ปิ่นนี่โตห้อยโกดออกมาပြောနေပြောနေပတ်ပတ်ကပြောနေပြီဟဲ့အောင်လေးဘာလို့ငှက်ပြစ်နေရလဲတဲ့လူချင်းအောင်မယ်ကွာမခွိုင်းရတော့တော်ရတော့ပဲကျွန်တော်ဖစ်စစ်ကဘယ်ကောင်ထားဟောအာမတ်ရှိတာပဲအာမတ်အာမတ်လာပြီလာပြီအာမတ်လာပြီမခွိုင်းရနားတော့ငါကเนี่ยน้าเมฆขนาดกูจี้กองจี้มาเนี่ยเมนาวนี่ปีได้ปีไหนล่ะหมูโอ๋ดิงาชีแลนตินได้กองนี่ขานาชูเดียวเราไปปีไหนล่ะบาจ้ะจนาอูนานาเนี่ยเลยกูတော့อาแมล่ะพี่นกวีลิล่ะนกวีลิก็ซ้วยๆล่ะดิอ่ะยาๆๆโฟดาโฟดาลั่นกันพี่อ๋อกองนี่เฮ้อ่ะตุ๊ดอ่ะบรูโน่บรูโน่บลาวกองละจิฮะอ่ะพี่เราพักกันเลยจ้ะบรูโน่
မင်းရှိုးလိုက်ညာပုတ်တဲ့ချက်ကြီးရှိုးလိုက်မင်းအိုနာနာအိုနာနာတိမင်းကြည့်ထားသေးရအိုနာနာမင်းကြည့်ထားအဲ့လိုပုတ်ကလည်းအိုနာနာဆိုဂိုးတဲ့ပုတ်ထည့်ထားရတာမျိုးကြည့်ထားအဲ့လိုပုတ်နော်မင်းနော်အိုနာနာတိုက်ပြီးတိုက်ပြီးတိုက်ပြီးတတိုင်းတိုင်းဟဲတော်သေးတယ်တော်သေးတယ်တော်သေးတယ်ပြေးလာခန္ဓာချိုးပြေးလိုက်တော့ခန္ဓာချိုးပြေးထားမယ်ပြေးထားမယ်ကောင်းလေးကောင်းလေးပြေးမယ်မရတော့ကောင်းလေးမပြေးနိုင်တော့အာကောင်းလေးရလဲပြေးနိုင်တော့ဦးပြန်ပြေးလိုက်တော့ဘရူနိုကန်တင်းမီနော်ကန်တင်းပါဆိုမှဘယ်ရောက်သွားသည်ခန္ဓာချိုးပြေးလိုက်တော့လေအာဘောမှာအာမိုက်ရှိတယ်ဘွာပူနာနာတော့ဘာလဲလောက်တာRodri ไอ้ไดมันเนาะเอ็งนี่ก็บ้องมีแต่แท้เว้ยนะไอ้เกมเนี่ยมาไอ้ไดมันวีเลวีลาเบนลันปิงไปมาไตอูมั้ยไตอูมั้ยเกมดีมันไตดาไตดาจ้ะเกมดีมันไตดากรีเลโอเลบีเอาไว้ไตเสร็จดิหญิ่งกูฮะအာရရရရပါလိုက်ပါကုန်ပြီကုန်ပြီကုန်ပြီအဲ့တော့ကုန်ပြီကုန်ပြီအဲ့တော့ကုန်ပြီကုန်ပြီအဲ့တော့ကုန်ပြီဟာတော်သေးတာဗောဟေးကောင်းနေတာဖာနန်ဒက်ကောင်းနေရညာဖာနန်ဒက်ကောင်းနေတာဖာနန်ဒက်တို့ညာကေဗင်ဒီရိုင်းကေမခင်ဗျပြောနေရောက်နေလောက်ထားတဲ့စီစံနောက်နဲ့ရောက်နေပြီရဲ့ဖာနန်ဒက်အမှန်ကပုတ်နေတာဖာနန်ဒက်တို့ဟာရရဘလို့ဘလို့ဘာလို့မလဲအာရလှမ်းကန်ပြီဟေးဟိုဟာရသွားပြီအဲ့ရကွာဟာတော့ဖန်နယ်လည်းဘလို့မှမတက်နိုင်တော့ဘူးဟာတေးကြပါ යි ကွာမင်းအဲ့ဒါရောမင်းဘလို့တက်နိုင်တော့မှလည်းဟိုဟုတ်တယ်ထားလိုက်သေးတယ်ဒါမျိုးကြောင့်ဘလို့တက်နိုင်တော့မှခုနကကလူစားဝင်လာတယ်ဒီကောင်အာကွာဝမ်းဝမ်းဖြစ်သွားပြီဝမ်းဝမ်းဖြစ်သွားပြီဒီမကျေနပ်တော့ဘူးဝမ်းဝမ်းဖြစ်သွားပြီကွာအာရောက်လာပြန်ပြီရောက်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 ဟာပဲဟာဒီနက်နော်လူပူလေးလူပူလေးအော်5မိနစ်တည်းရအချင်းဘူးညာတော့မရတော့ပြောင်းမရတော့မယ်ဟိုနနာဘာမှဖူကမကြံတော့ဘူးတုတ်ကြီးထည့်မယ်ကွာရှည်ဆုံးပါတုတ်ကြီးသားမင်းတို့လည်းနားတော့မင်းတို့နားပေးမယ်ကက်စီလာမယ်ကက်စီမရတော့ကွာတုတ်ကြီးတိုက်စင်းမှာတုတ်ကြီးထည့်လိုက်ပြီအဲ့ကောင်ကခေါင်းတိုက်ဖို့ကချောင်းတယ်လားကောင်းရမပြင်းနေတော့ဘူးဟာအဲ့ကမောက်ဦးရှိတယ်မောက်ဟာလေလူကာဟာတွေ့လားပြီးပြီကွာဒုက္ခပဲချင်းကွာကဲအောင်မယ်ဝမ်းစင်းနဲ့ပြည့်ရမယ့်ကိစ္စကွာမကောင်းနေတယ်ပါမောင်းတယ်ဘာမှမဟုတ်မောင်းနေပြီဟောရောက်လိုက်မေးဟောအဲ့ကောင်ပဲအဖလန့်ကံပြီးရေးတော်သေးတော့ဟေးတော်သေးတော့ဟောဟောလည်းနှက်ပြင်းနေလို့ဟိုဟောလည်းနှက်ပြင်းနေလို့ဟေးကိုတော့ပါသွားပေးပြန်ပြီဘယ်လိုကဲပင်ဒီဘက်မှာသွားပေးရရလို့
ကဲဖန်နာဒိုမြောက်ဆိုင်မြောက်မြောက်ဆိုင်မြောက်မြောက်မြောက်ဘာလဲလုံးလားမြောက်မြောက်မြောက်ဆိုင်မြောက်ဘာလဲမြောက်ပနာလီကန်ညလို့လားရိုဒရီရိုဒရီရောက်လာပြန်ပြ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 ီဟောဒီတော့ဝင်ဒီကောင်တွေကတော့ဓာတ်လို့လားဓာတ်တော့လှူရဘာမှမပြင်းနဲ့တော့ physical ကတော်တော်ကြာနေ။အေးပေါ့မိနစ်မိနစ်တရာကျော်တော့ဆော့ရပြီဆိုတော့ရောက်လာပြန်ပြီရောက်လာပြန်ပြီရောက်လာပြန်ပြီလှမ်းကန်တေအောင်မှာကန်တေအောင်မှာကန်တေအောင်မှာအဲ့ကောင်မဲအဲ့ကောင်မဲတော်သေးတော့ဘေး final ကောင်းပြီလို့ဟေး final ကောင်းပြီလို့ John Stone နဲ့လဲပြီဟာအကန်းကြီးနဲ့ John Stone နဲ့ဟုတ်ကောနဲ့ဘယ်နည်းတော့လဲနေတော်ပြီလေပြီးတောင်းကံပေါ်ပေးအောင်မယ်ပြီးအဲ့ဒါဝင်လာအောင်မယ်အဲ့အဲ့ဟောတိုက်ပြီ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 ဟာဟာအဲ့ကောင်တိုက်ပြီတိုက်ပြီတိုက်ပြီဟာ1 2မဟုတ်သေးပါဘူးကွာတန်းဟိုလာညဒုံးကြီးကြာနေတိုက်တာမကြီးမကြီးပြီးဒုံးကြီးကြာနေတိုက်နေတိုက်ရကြည့်ဟိုဘက်ကမှာကွာကောင်ရှိရေဒီဘာလဲအန်တိုနီလားအန်တိုနီဆန်တိုလားဘာလုပ်တာလဲဒီကောင်ရှောင်းပြောင်းရှောင်းပေးလိုက်သေးတယ်ဟာအန်တိုနီဆန်တိုတိတလုံးရှိရထားနေကွာမင်းတော့မဟုတ်တော့ဘူးမင်းတော့မဟုတ်တော့ဘူးဒီမဟုတ်တော့မကြည့်တွေ့လားဆော်ရီရခုနတည်းအချင်းအပြည့်လေးမဟုတ်ဘူးနောက်ကံဘောပေးကံလေးတွေခုံးပြီညာအချင်းဘောဒါမျိုးကြရင်မျိုးခဏလေးပြီးတော့မကြည့်တာအဲ့ဖေကတော့ပေးတာလေငါကောင်တည်းရလေဘူကောင်တည်းလုံးဦးမှာမဖိုတန်ဖိုတန်ဖိုတန်ဆွဲလာတယ်မြေလုံးဦးမှာဖိုတန်အဖိုးနဲ့လှမ်းကြအောင်ပါအဲ့ဒါပြရပြန်ပြီးတောင်းကံပေါ့ဒါတော့ဘရူနိုတို့ကောင်းနေလို့နော်ရှစ်တက်ကြပါဟာဘာမှရှိဘူးဟာမြန်လို့မြန်လို့စကော့မက်တောမနေညောရောက်လာပြီရောက်လာပြီရောက်ရောက်ရောက်အလုပ်ကြီးရောက်ကုန်ပြီအာတော်သေးတယ်ဒီကောင်တွေငှက်ပြစ်နေတာဒီကောင်တွေငှက်များမပြင်းမင်းငါလုံးတော့ဝင်နေရှိတော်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 တော့ကန်ကန်တော့ငါမနေပဲလိုရတယ်ไอ้เบลก็ต้องไปล่ะเลยอ่ะโอ้ปี้บาฮะชื่อโหมตัดจ๋าอูฮะกองเนี่ยแหละตุ๊จี้ปี้โอเคนอลิฮาช่องปูนานาตัวโกไปอะไรตอบี